အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြေးတဲ့အားလုံးမင်္ဂလာပါ Manchester United အသင်းကတော့အပြောင်းရွှေ့ဈေးကွက်ပိတ်ခံပြီးပါပဲဒါလက်ရှိအနေထားအရသူတို့အသင်းကသူတို့ကစားမအသက်ကိုတောက်လျှောက်ခေါ်ဖို့လုပ်နေတယ် United ကကျွန်တော်အားလုံးသိထားပြီးသားဘိုးနောက်ခံလူတယောက်နဲ့တောင်ပန်ခံစစ်မှုတယောက်လိုချင်တယ်နောက်ခလူတယောက်ကတော့တကယ်လို့မရခဲ့ရင်တော့ဒါသူတို့ဘက်ကဘယ်နောက်ခလူတယောက်နဲ့ကွင်းလေတယောက်ပဲအဓိကထားတယ်ဆိုတော့အခုလောလောဆယ်မှာဒါသူတို့ဘက်ကဒီ Sovereign Emerald ဘက်ကိုအသေးတန်လိုက်နေတယ်နောက် Tottenham Hotspur က PR Emerald ဝေးပြည့်ကိုအသေးတန်လိုက်နေပြီးတော့ဘယ်နောက်ခလူတို့ကလက်ရှိမှာ Sergio Reguilón နဲ့ Marco Correa တို့နှစ်ယောက်ကိုသူတို့လိုက်တယ်ဆိုတော့ Athletic FC ရဲ့ဖော်ပြချက်အရMarco Correa ကဟိုတနေ့က Chelsea နဲ့ AFC Wimbledon တို့ကစားခဲ့တဲ့ Liverpool ပြိုင်ပွဲကိုပါဝင်ကစားသွားခဲ့တဲ့အတွက် Manchester United ကအဲ့အပြောင်းရွှေ့က complicate ဖြစ်ပြီးရှုပ်ထွေးလာတယ်လို့ယူဆတဲ့အတွက်သူတို့လိုချင်တဲ့ဘယ်နောက်ခံလူတယောက်ကိုအပြောင်းလဲ target ထားလာတယ် United ကအခုလောလောဆယ် Manchester United အသင်းအနေနဲ့အစောပိုင်းတုန်းက Marcus Alonso ပါတယ် Reguilón ပါတယ် Ryan Bertrand ပါတယ် Now ဒီ Marco Correa အပါအဝင်အဲ့သူတို့ဘက်ကဘယ်နောက်ခံလူ4ယောက်5ယောက်လောက်ကိုသူတို့ကြည့်တယ်ဒီတဲမှာရိုမာရဲ့စပင်ဒီဇိုလာတော့ပါသေးတယ်ဒါပေမဲ့လေမာကူကရဲလာကိုဟိုတနေ့ကရအောင်ညှိနှိုင်းခဲ့တဲ့အတွက်ကြောင့်ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရတယ်ပြဿနာကမန်ချက်စတာယူနိုက်တက်အသင်းနဲ့ချော်စီကြားမှာဒါဘယ်လိုပြောမလဲကစားမကိုပြရမယ်အငှားကနဲ့ခံစား권နဲ့အချို့သဘောတူညီမှုမရတဲ့အချက်ပဲကူကရဲလာကယူနိုက်တက်ကိုကောင်းညင်ပြီးတော့ yes လို့ပြောတယ်မန်ချက်စတာယူနိုက်တက်ကလည်းလိုချင်တယ်အားလုံး okay တယ်personal agreement ရတယ်ဒါပေမဲ့ Marco Correa အတွက် United ကလည်းနဲ့အပြောင်းရွှေ့ကြီးအငှားကြီးက Chelsea လိုချင်တဲ့အမောက်မျိုးမရတဲ့အတွက်အဲ့ဒါကအဆင်မပြေပဲဖြစ်နေလို့ United ကနောက်တစ်ခုကသူတို့က Correa ကိုခေါ်ဖို့လုပ်နေတာလည်း Chelsea ကဒီ Forest နဲ့ဒီ AFC Wimbledon နဲ့ပွဲမှာသုံးလိုက်တဲ့အတွက်ကြောင့် United ကအဲ့အပြောင်းရွှေ့ထက်စာရင်Tottenham Hotspur ရဲ့ Spain နောက်ခံလူ Sergio Reguilón ကိုပို့သဘောကျတယ်ဆိုတော့ Manchester United က Sergio Reguilón ကိုဆက်သွယ်ခဲ့တဲ့အကြောင်းကို Athletic FC မှာဖော်ပြပြီးတော့ David Ornstein ရဲ့အဆိုအရ United က Sevilla မှာအငှားသွားကစားတယ် Real Madrid ကနေ Tottenham ကိုပြောင်းရွှေ့လာတဲ့ Sergio Reguilón ကိုပဲတရားသည့်အငှားနဲ့ခေါ်ယူဖို့ကြိုးပမ်းလျက်ရှိပြီးတော့ Cucurella အပြောင်းရွှေ့ကိုအဆုံးသတ်ဖို့စဉ်းစားနေလို့ဆိုထားတယ်ဒါပေမဲ့နှစ်ယောက်စလုံးတော့ Razor ထဲမှာထည့်ထားတယ်ဒါပေမဲ့Reguilón ကို Cucurella ထက်စာရင်ပိုသဘောကျပြီးတော့ Cucurella ထက်စာရင် Reguilón ကိုပဲအရခေါ်မဲ့သဘော Now Spurs ကိုတိုင်ကလည်းသူ့ကိုလွှတ်ချင်တယ်ဘာလို့ဆိုတော့သူတို့ရှီမာက Udogi ရှိတယ်တစ်ဖက်ကအဲဟို Ryan Sessegnon ရှိတယ်ပြီးပြီးတာနဲ့ Ivan Perisic ရှိတယ်အဲ့ဒီနေရာမှာကစားလို့ရတာ၃ယောက်ရှိတော့ Reguilón ကသူတို့ plan ထဲမှာမပါတော့ Manchester United ကပြဿနာမရှိလို့အငားနဲ့ခုံးမယ် United က Tottenham ရဲ့ကွင်းလေကစားမ PR Emery ရဲ့ဝေးပြည့်ကိုလည်းတလက်စားတဲ့အငားနဲ့ခုံးဖို့ကန့်လန့်ထားတယ် Spurs ကတော့အခုလောလောဆယ် green light မပေးထားဘူးဒီနေရာမှာကျွန်တော်ကြားသိတဲ့ report အရဆိုရင် Atletico Madrid ကလည်းဝေးပြက်ကိုအငားနဲ့ခေါ်ဖို့ကန့်လန့်ထားတော့ကစားသမားကတီကိုနဲ့ United နှစ်သင်းထဲကတယောက်ကိုစဉ်းစားရပွဲရှိတယ်။ဒီနေရာမှာ Manchester United ပိတ်သက်တယ်လိုချင်နေတယ် United ပိတ်သက်တယ်စောင့်မျှော်နေတဲ့လက်ရှိကွင်းလေကစားမ Sovereign Emirates ရဲ့အပြောင်းရွှေ့ကနည်းနည်းလေးရှုပ်ထွေးတယ်။ဒါကျွန်တော်တို့ဒီဘော်ဒူးနေတုန်းက United က Emirates ရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့သူတို့ကန့်လန့်ခဲ့တယ်။ဒါ Dimasio ရဲ့အဆိုအရ Manchester United အသင်းရောအခြားကလပ်တွေအားလုံးဟာSovereign Emirates ကိုအငှားနဲ့ခေါ်ဖို့ကန့်လန့်ခဲ့တဲ့အကြောင်းဒါပေမဲ့သူ့ရဲ့ကလပ်တင်းကအငှားကိုလုံးဝလက်မခံနိုင်တဲ့အတွက်ကြောင့်အကုန်ပယ်ချခဲ့တယ်လို့ဆိုတယ်။ Fiorentina အသင်းကို Northern Forest ကပေါင်18တန်းနဲ့ကန့်လန့်ခဲ့မှုကိုလက်ခံခဲ့တယ်ဆိုတဲ့သတင်းတွေထွက်လာခဲ့ပြီးတော့ကစားမက Manchester United ကိုပဲပြောင်းချင်နေတဲ့အတွက် Forest ကကန့်လန့်မှုကိုကလပ်နှစ်သင်းကြားသဘောတူညီမှုရတိတိုင်အောင်ပယ်ချခဲ့တယ်လို့ဖော်ပြထားတယ်။ဆိုတော့အခု United ကဒီ Sovereign Emirates ရဲ့အပြောင်းရွှေ့ကိုအမြန်ဆုံးအဆုံးသတ်ဖို့လုပ်တဲ့အချိန်မှာအခုကြားသိတဲ့ report တစ်ပုဒ်ရဆိုရင် Fiorentina က United ကိုလက်ခံမဲ့အငှားခွင့်ပြုမဲ့တစ်ခုရှိတယ်အဲ့ဒါကပြောင်းရွှေ့ကြီးကတရားသည့်အငှားဖြစ်မဲ့ယာဒီကုံမှာ Euro 25တန်းနဲ့တန်း30ကြားပေးရမဲ့မဖြစ်မနေအပိသက်ဝယ်ယူရမဲ့ option to buy နဲ့ကမ်းလှမ်းရင်လက်ခံမယ်ဆိုတဲ့အချက်Manchester United ကအခုလောလောဆယ်မှာ FFP Russia ဒါသူတို့အနေနဲ့ကစားမတစ်ယောက်ကိုဝယ်ယူဖို့ရတစ်ယောက်ရောင်းချရမှာဖြစ်တဲ့အခြေအနေဖြစ်ပေမဲ့ Fiorentina ကအငှားကြီးကိုသူတို့ပေးရမယ်ပြီးတာနဲ့လာမယ့်ရာသီမှာ Euro 25တန်းနဲ့တန်း30ကျအပိသက်ဝယ်ယူခွင့်ပါဝင်မဲ့ကာလမှုနဲ့အငှားကန့်လန့်ခဲ့ရင်တော့
လက်ခံမယ်လို့ဆိုတော့ဒီပြောင်းရွှေ့အတွက် United ကစဉ်းစားနေလည်းဖြစ်တယ်ဖီယာအမ်ရီယာဝေးပြီးရပေါ်ခေါ်မလားအမ်ရာဘတ်ကိုပဲခေါ်မလားဆက်ပြီးကြည့်ရမှာဖြစ်ပေမဲ့ Manchester United ကအခုလောလောဆယ်မှာကူကရဲလာနဲ့စာဂျီရက်ဂီလောင်ဆိုတော့စပါဂရာမနှစ်ယောက်ကိုပဲခေါ်သွားမလားအမ်ရာဘတ်နဲ့ကူကရဲလာပဲခေါ်သွားမလားဈေးကွက်ပိတ်ခန်းဒီမှာတော့ United ကအိုက်ကစားမနှစ်ယောက်အတွက်ပဲစိတ်ဝင်စားနေသလိုအငားထွက်တာအလွတ်ထွက်တာရောင်းချတဲ့ထွက်မဲ့အထွက်တွေလည်းရှိပြီးတော့ဘာလို့ဆက်ဖြစ်မလဲကလပ်ဘက်ကဘလို့ဆုံးဖြတ်မလဲဆက်ပြီးကြည့်ရမှာပါအားလုံးကျေးဇူးတင်ပါတယ်